S ကလို့ခေါ်တဲ့ဒီအလင်းဘေးအင်္ဂါထဲမှာအလင်းလွတ်နိုင်တဲ့ဘက်တီးရီးယားတန်ပေါင်းများစွာရှိနေပါတယ်။ဒါဟာအမှောင်တွေကတင်မင်းတမန်နီယွန်ဆိုင်းပုတ်တစ်ခုပါပဲ။သားကောင်လေးတွေဟာမီးကိုမြင်တဲ့ပိုးဖလန်တွေလိုပဲဒီအလင်းနောက်ကိုဆက်စုပြီးလိုက်လာကြပါတယ်။အလင်းရဲ့နောက်ကအိမ်မဆိုးကိုတော့သူတို့မသိကြပါဘူး။အချွန်တန်တွားရီအဖိရှိတဲ့ပါဇက်ကြီးနဲ့အတူအင်္ဂလာဖစ်ဟာသူ့ကိုယ်ထဲနှစ်ဆကြီးတဲ့သားကောင်ကိုတောင်မျိုးချနိုင်ပါတယ်။ဒါပေမဲ့သူတို့ရဲ့ရှင်သန်မှုပုံမြင်တာတီးထပ်ပူထူးဆန်းပါတယ်။အကောင်ပေါက်တွေဖြစ်တဲ့အထီးတွေဟာအမတွေထက်အစပေါင်းများစွာသေးငယ်ပြီးမိဖက်ရှားဖို့တက်ပဲအသက်ရှင်ကြတာပါ။အထီးဟာအမကိုရှာတွေ့ပြီဆိုတာနဲ့သူမရဲ့အရေးပြားကိုကိုက်ခဲလိုက်ပြီးခန္ဓာကိုယ်ကြီးတသားသေးပေါင်းဆက်သွားပါတော့တယ်။တစ်သက်လုံးကပ်ပါရက်ပါအဖြစ်နေထိုင်သွားတာပါ။နောက်ဆုံးမှာတော့အထီးဟာသူ့ရဲ့မျက်လုံးနဲ့တခြားအင်္ဂါတွေဆုံးရှုံးသွားပြီးမျိုးကွာဖို့အတွက်ပဲကြံရှိပါတော့တယ်။ကျဲပြောပြီးအချီးချမ်းလာတဲ့ပင်လယ်နက်ထဲမှာဒီလိုထူးဆန်းတဲ့ပေါင်းစည်းမှုကပဲတဘာဝတရားရဲ့အကြောက်စရာအကောင်းဆုံးတရားတစ်မျိုးကိုရှင်းတန်းစေတာဖြစ်ပါတယ်။